ီရဲ့ဆင်းလေးဖြစ်တဲ့ main clear ရောက်တက်ခွေးနေတယ်လို့လမ်းခွဲတို့တောင်းတာကျေးဇူးအများကြီးတင်ပါတယ်။ဒါပေမဲ့ဖီဖီကအခုနှစ်ကူးမဲ့မြန်မာနှစ်သစ်မှာလမ်းခွဲဖို့အစီအစဉ်လုံးဝမရှိပါဘူးလို့အသေးခွဲမဲ့အကြောင်းတွေကလည်းလုံးဝမတွေးပါဘူးလို့ဘာလို့လဲဆိုတော့ရင်မခံစားနေရတဲ့တို့မြားနေပြီဆိုတော့အားလုံးထောက်ဖို့ဆိုတော့ဆင်းသင့်ဖြစ်နေပါတယ်။ဘောတော့ဒီလိုဆင်းသင့်